မ်းပြည်နယ်တောင်ပိုင်းပြည်သူ့ကာကွယ်ရေးတပ်မတော် SSPDF ရဲ့ကောင်းဆောင်လို့ဆွဆွဲခံခဲ့ရတဲ့ကောင်စော်ဦးခေါ်ကိုအောင်စိုးခန်းဟာဖမ်းဆီးခံရပြီးတနှစ်ကျော်အကြာဖြစ်တဲ့ဒီကနေ့မနက်အစောပိုင်းမှာစစ်ကြောရေးဒဏ်ရာရကြောင်းကြာဆုံးခဲ့တယ်လို့ PDF သတင်းရင်းမြစ်တွေထံကနေသိရပါဗျ။ကိုအောင်စော်ဦးခေါ်အောင်စိုးအန်ကိုစစ်ကောင်စီကအင်အားလုံးရင်းနဲ့မနစ်ကဩဂတ်စ်လ5ရက်ကအေးတာယာမြို့ရက်ွက်ဆက်နှစ်ရှိနေအိမ်တစ်လုံးမှာဝင်ရောက်ဖမ်းဆီးသွားတာဖြစ်ပြီးနောက်ထပ်6ဦးကိုလည်း SSPDF လို့ဆွဆွဲပြီးအဲ့ဒီနေမှာဖမ်းဆီးခံလိုက်ရတာဖြစ်တယ်လို့သိရပါဗျ။သူ့ကိုစစ်ကြောရေးထမှန်ပြုလို့ရာကနေဒဏ်ရာရရှိခဲ့တဲ့အတွက်ပြီးခဲ့တဲ့တပတ်ခန်းကတောင်ကြီးဆက်ဆံတွန်းစေအိုမှာစေကုသမှုခံယူနေတာဖြစ်ပြီးဒီကနေ့မနက်ပိုင်းမှာတော့အဲ့ဒီဒဏ်ရာတွေကြောင့်ကြာဆုံးသွားတာလို့သတင်းရင်းမြစ်တူကပြောပါရယ်ကြာဆုံးသွားတဲ့ကိုအောင်စောဦးရဲ့ရုပ်အလောင်းကိုဒီကနေ့နေ့လယ်12နာရီကတောင်ကြီးမြို့တိုင်းရင်သားပေါင်းစုံစွန်နီမွတ်စလင်တုတ်တန်မှကြိုလိုက်တာဖြစ်ပြီးကြာဆုံးချိန်မှာအသက်43နှစ်ရှိပြီဖြစ်တယ်လို့သိရပါရယ်စစ်ကြောရေးမှာနှိပ်စက်ညှဉ်းပန်းခံရတဲ့ကိုအောင်စောဦးဟာဆင်းဝင်ရောက်လာတဲ့အချိန်မှာခြေထောက်နှစ်ချောင်းနဲ့နံရိုးသုံးချောင်းကျိုးနေသလိုသွားကုန်ကျွတ်ထွက်နေပြီးပါဇက်ထဲရင်သွေးပူလောင်းထည့်ထားတဲ့ဒဏ်ရာတွေရရှိခဲ့တာလို့သိရပါဗျ။ဒါအပြင်တောင်ကြီးမြို့နယ်တရားရုံးကကိုအောင်စောဦးကိုအလုတ်ကျန်းနဲ့ထောင်ဒဏ်9နှစ်သူနဲ့အတူဖမ်းဆီးခံရတဲ့6ဦးကိုတော့9နှစ်စီချမှတ်ခဲ့သလိုတခြားပုံမှန်တွေနဲ့ထပ်မံပြီးတော့တရားစွဲဆိုထားတဲ့အမှုတွေလည်းရှိသေးတယ်လို့သိရပါဗျ။